အဲ့တော့ပါဝင်ရှင်မနဲ့ညီငယ်တဲ့ရှင်ကုန်းတော်ချက်မိမယ်ဒါတော့ခါနံပါတ်1ညီငယ်ပါဟာပြီခုနဆင်မြောက်မှာဓာတ်ပုံမတန်သွားတင်တဲ့ခါမှာညီလေးအနေနဲ့ဘလို့ခံစားမှုနဲ့အိုက်တင်ပေးခဲ့တယ်ဆိုတဲ့အပိုင်းလေးအကိုသိချင်ပါတယ်ကျွန်တော်ဓာတ်ပုံရိုက်ကတာအရန်ကြိုက်ပါတယ်ကျွန်တော်ပြုံးတော်ကြိုက်ပါတယ်အဲ့တော့ပြုံးပြုံးလေးပဲဟောပြုံးတော်ကြိုက်တယ်ပြုံးပြုံးလေးပေါ့ပြုံးပြုံးလေးပဲကျွန်တော်ရိုက်ခဲ့ပါတယ်ဟုတ်ကဲ့ပါရကြလေးဆိုတော့လည်းခမမာပုံစံလေးနည်းနည်းပြေးပေး post ပေးခဲ့ပါခမမာလေးပေါ့ဟုတ်ခမမာ post တင်ပေးခဲ့ပါတယ်ကန်ကြီးလေးပြတ်ပေးပါအောင် post ကဟို queue ဖြစ်တဲ့ post တွေနဲ့နောက် hot ဖြစ်တဲ့ post တွေကိုအဓိကအသားပေးပြီးဒီနေ့အတွက်ရိုက်ကူးပေးခဲ့ပါတယ်ဟုတ်ကဲ့ပါကန်ဒီကညီလေးပြောပြပေးပါအောင် auto ရိုက်တယ်ဆိုတော့တစ်ခါမှမကြုံဘူးပါဘူးကျွန်တော်ဟာပထမဆုံးကြိမ်ရိုက်တာပါအဲ့တော့ move လည်းမနေစူးစမ်းပြီးတွင်းခဲ့ရပါတယ် sexy post လည်းရိုက်တယ် sexy post လည်းရိုက်တယ် sexy post လည်းရိုက်တယ် queue ဖြစ်တဲ့ post တွေလည်း post တွေလည်းရိုက်တယ်sweet ဖြစ်တဲ့อ๋อ sweet ဖြစ်တဲ့စုံနေရပါပဲကြည်လေဟာဟုတ်ပါပြီနဲ့ပါအရှင်းပြေပါတယ်ကျွန်တော်တက်နိုင်လောက်တော့ကြိုးစားပြီးရိုက်ခဲ့ပါတယ်ဟုတ်ပါပြီကျေးဇူးများကြီးပဲတင်ပါတယ်ရေကိုရဲဒီနေ့စီစဉ်ကိုမအားမလက်တဲ့ကြားနေပြီးတော့လာရောက်ဒိုင်ဖြစ်ဆောင်ရပေးတဲ့တက်ဆိုင်ဟာဒီနာမည်ကြီးထိုင်နေတဲ့လက်တစ်ချက်ပေးဆက်ပေးမယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ style ရှိမှ star ဖြစ်မယ်ဆိုတော့ဒီနေ့စီစဉ်ကိုလာရောက်ကူညီပေးကြတာကတော့ make up ပညာရှင်ခင်ဆန်းဝင်းဖြစ်ပါတယ်နောက်တစ်ယောက်ကတော့တရဖူနဲ့ Wellness Magazine တို့ရဲ့ Editor ချုပ် Anti Nan EE စာဖြစ်ပါတယ်ဟုတ်ပါတယ်နောက်တစ်ယောက်ကတော့ကိုဒီကျွန်တော်တို့ရဲ့ Style Sheet မှာစာဖြစ်မဲ့အစီအစဉ်ကိုဓာတ်ပုံနဲ့ရိုက်ကူးပေးတယ်ဒိုင်ဖြစ်လဲပါဝင်ကူညီပေးတာတော့ဓာတ်ပုံကိုမင်းချမ်းမုံဖြစ်ပါတယ်ဟုတ်ပါပြီဒိုင်နေပေးတဲ့ဆုကတော့ Talent ဆု Mr. Talent ဆုဖြစ်ပါတယ်ပရိသတ်တွေပေးတဲ့ဆုကတော့ Style Sheet မှာ Star ဖြစ်မဲ့ဆုကိုရရှိမှာဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ညီလေးတို့အခုမိနစ်30တွင်တွားယူရမယ့်အင်ဂျီဆိုင်တွေကိုကိုပြောပြမယ်အဲ့တော့တေချာမှတ်ထားမယ်အဲ့ဒီမှာတွားယူမယ်နော် Jolly Bat ပါမယ် President ပါမယ် UBO ပါမယ် Giordano BSA နဲ့ Gate 1တို့မှာညီလေးတို့စိတ်ကြိုက်အင်ဂျီတွေကိုအင်ဂျီတွေဘာမှမဖြစ်ခေါင်းစချေဆုံးကြိုက်တဲ့အင်ဂျီကိုယူပြီးတော့ဝစ်လာပြီးတော့ဒီဘော်ကိုပြန်ပြီးတော့စင်ဘော်တက်လာမယ်နော်ဟုတ်ပြီသူတို့ရဲ့ဝစ်စားစင်မှုဘိုင်းတွေလည်းပြောပြပေးပြီကဲညီလေးနေနဲ့ညီလေးရဲ့ဝစ်စားစင်မှုအပိုင်းကိုဘယ်ဆိုင်တွေရနေပြီးတော့လန်စာဝစ်စင်လာတယ်ဆိုတဲ့အပိုင်းလို့လည်းကိုသိချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဝစ်စားစင်မှုကတော့အပေါ်ပိုင်းဒီ AG နဲ့ jacket ကိုတော့ဒီ UB1 နေယူလာတာဟုတ်ပြီနောက်ပြန်ခါကျဘောင်းမီနဲ့ဖက်နက်ကိုကြတော့ကျွန်တော် Jolly Bat ကနေပြီးတော့ sponsor ယူလာတာဗျဟာဟုတ်ပါပြီအကိုရဲ့ဒီတက်ထားတဲ့မျက်မှန်ကိုတော့22ရာစုမှာတိုးတက်လာတဲ့ဒီနီးပညာတွေနဲ့အတူနောက်ဆုံးပေါ်ညစီကုသနီးတွေကိုတာဝန်ယူဆောင်ရွက်ပေးနေတယ်IQ Vision ကဖြစ်ပါတယ် IQ Vision ကတော့အပေါ်ဆုံးထပ်ပါရှိတယ်အဲ့ဒီကနေပြီးတော့မျက်မှန်တွေကိုတက်ဆင်လာဖြစ်ပါတယ်ပါဝင်ရှင်ပြိုင်တဲ့ညီငယ်တွေကလည်းမျက်မှန်တွေဒီမျက်ကပ်မှန်တွေကိုစိတ်ကြိုက် IQ Vision ကိုတွားပြီးတော့တက်ဆင်လို့ရတယ်နော်အကိုရဲ့မိနစ်30အစီအစဉ်စတင်တော့မယ်မိနစ်30အတွင်းမှာဝစ်စားစီရင်မှုတွေဝစ်စင်ပြီးတော့စင်မြင့်ချက်တို့ပြန်လည်တက်ရောက်ပေးပါမိနစ်30ကြော်သွားပြီဆိုတာနဲ့နောက်ကျမှရောက်လာတဲ့သူကိုအကိုစင်မြင့်ချက်ကိုလုံးဝပေးတတ်မှာမဟုတ်ဘူး Okay စလို့ရပါပြီチャレ조금와인그려떠났어그저바라보고있어난자리나게나를버리고어디로가니그리도싶어웃어왜이리도미쳐봐지여기서난울었어날죽였어내영혼마저불태웠어 Yes 됐어미련따윈버렸어넌울고있었어그남자품에서 She was my baby 그녀를부탁해나보다더사랑했던그녀가널မြန်မာလည်းပါသေးတယ်နဲ့တွေ့လားမြန်မာတော့နောက်မှာမြန်မာဟိုသူမြန်မာတထားနေတာစမ်းတယ်ခင်ဗျဟုတ်ကဲ့မြန်မာမြန်မာကတော့ incubation မြန်မာ incubation ပါဟုတ်ပါပြီအားလုံးမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဒီအင်ကြီးကတော့ Jolly Bat Jolly Bat အောက်က President ဒီက UBO နောက်တစ်ဖက်က incubation မြန်မာ incubation ကျေးဇူးများကြီးပဲတင်ပါတယ်စုရီလည်းစခုနိုင်ပါစေလို့ဆုမကောင်းတောင်းပေးရနော်ကားနံပါတ်6ကြီးလေလုံးလက်လက်လက်ဖြစ်ရမယ်လူငယ်စတိုင်နဲ့စမတ်ကြကြဖြစ်ရမယ်ဒီဇိုင်းမျိုးပေါ့ဟုတ်ပါပြီ
ဒီအောက်ကခံဝတ်ထားတဲ့အင်းကြီးနဲ့ပေါ်ကကုန်းနဲ့ကိုတော့ Jolly Bag ကစပွန်ဆာပေးပါတယ်ဟုတ်ပါတယ်ကပတ်ရဲ့ဖက်နဲ့ရဲ့ကတော့ Jubio ပါခင်ဗျာဟုတ်ကဲ့ပါဘောင်းမီကတော့ President ပါခင်ဗျာဟုတ်ကဲ့ပါဒီကဒီနမန်ခမိုက်မိုက်လေးကတော့ Activation ရပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးများကြီးပဲတပါပါလေအခုအကိုရဲအစီအစဉ်မှာပါဝင်ရှင်ပြိုင်တဲ့ညီငယ်တွေရောဆိုလို့ရှိရင်လေသူတို့ပထမဝစ်စစ်ထားတဲ့ fashion design အနေနဲ့လုံးဝမတူဘဲနဲ့ပြည့်ပြည့်30ပြည့်ပါကွဲပြားခြားတဲ့ fashion design အနေနဲ့စင်မြင့်ထက်ကိုတက်လာတယ်သူတို့ရဲ့ design တွေကိုအသေးစိတ် customer တွေအကဲဖြတ်နိုင်ဖို့ number 1ကြီးလေးတက်ဆက်မှုစတင်ပါအခုဆိုလို့ရှိရင်တော့ဆင်အောင်မှာဓာတ်ပုံရိုက်နေတဲ့ညီငယ်တွေကတော့တို့ရဲ့ fashion design နဲ့ပတ်သက်ပြီးတော့အဲတို့ဘလို့ idea တွေပေးနေမယ် guide ပေးချမ်းနေပြီဆိုတော့အကျန်းကိုရေခုံမဆက်လို့ရှာဖို့ကောင်းပါတယ်ဆင်မြင့်ထက်ကိုတို့တက်လာပြီတို့ရဲ့ဓာတ်ပုံရိုက်တဲ့အတွေ့အကြုံပြောင်းလဲသွားတဲ့အတွေ့အကြုံနဲ့ပတ်သက်ပြီးတော့တစ်ချက်ပေးမြင့်ကြည့်အောင်နော်ကဲအဲ့တော့ဟိုဘက်ကညီလေးကစပြီးတော့ဒီတစ်ခါမှာရောဘလို့ pose ပေးခဲ့လဲဆိုတာလေးကိုပြောပြပေးပါအောင်ဒီကကြတော့ပေါပေါပါပါစတိုင်လေးနဲ့ရိုက်ခဲ့တာပါအခုဒီတခါကျတော့စမတ်ကြကြနဲ့တီတီတန်းတန်းရိုက်ခဲ့ရပါတယ်ကျွန်တော်ဒီလိုစမတ်ကြတဲ့ဝစ်စာကိုဝင်မယ်ဆိုရင်ကိုကိုယုံကြည်မှုရှိမယ်လို့ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒါကအခုဆိုလို့ရှိရင်တော့အကိုရဲ့တင်ဆက်မှုမှာအရေးကြီးတဲ့မိကုံးကိုမေးမြန်းတင်ဆက်မှာဖြစ်ပါတယ်အဲ့ဒါကတော့ညီငယ်များအားလုံးတန်းတူဖြေဆိုရမယ့်မိကုံးဖြစ်ပါတယ်အကိုမေးကျင်တဲ့မိကုံးကတော့ယောက်ျားလေးတယောက်ရဲ့ဘဝမှာမိန်းကလေးတယောက်ဟာဘလောက်ထိအရေးပါတယ်လဲဆိုတာပါအရေးပါပါတယ်ကျွန်တော်တို့ယောက်ျားလေးတွေအတွက်မိန်းကလေးရာလိုအပ်ပါတယ်ပယ်ထိမ့်မဲ့သူမရှိတဲ့လှေကိုဒီတိုင်းလှုပ်လိုက်မယ်ဆိုရင်အဲ့လှေဟာရောက်ချင်တဲ့ကံကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ယောက်ျားလေးတွေမှာလည်းပဲနဲ့တူတဲ့ main ကလေးတွေလိုအပ်ပါတယ်။ကျေးဇူးတင်ပါတယ်။ကျေးဇူးများပါတယ်။နံပါတ်1ညီလေးကတော့ပဲထိန်းတဲ့ main ကလေးကိုလိုချင်ပါတယ်တဲ့။ကဲညီလေးတဲပုံရိုက်တဲ့အခါမှာညီလေးအနေနဲ့ဘလို့ပြင်ဆင်မှုတွေဘလို့ဒီဇိုင်းအနေနဲ့ညီလေးတပ်ပုံမှတ်တမ်းနေကြတယ်ဆိုရပါလေအကိုသိချင်ပါတယ်။အာပထမဒီစုံနဲ့ရိုက်တော့ကျတော့နည်းနည်းခပ်ပေါ့ပေါ့လေးနဲ့ခပ်မမပုံစံလေးရိုက်ခဲ့တာ။ဒီပုံစံလေးကျတော့အဲကျွန်တော်ဝတ်ထားတဲ့ဝဆောင်ကကုတ်ဆိုတော့ကျွန်တော်လည်းခက်ငင်းငင်းလေးပုံစံမျိုးတွေနဲ့ပစ်ပေးခဲ့ပါတယ်ကို။ဟုတ်ကဲ့ပါ။အကိုတို့ရဲ့မိကုံးဖြစ်တဲ့မိန်းကလေးတစ်ယောက်ဟာယောက်ျားလေးတစ်ယောက်အတွက်ဘယ်လောက်ထိအရေးပါပါလဲတဲ့။အာကျွန်တော်တည်သလောက်ဆိုရင်ပေါ့နော်ဒီဖျားလောင်းတော်မှာဒီနောက်ကနေပြီးပါရမီဖြစ်ဖို့အတွက်မျိုးသမီးလိုသေးတယ်ပေါ့နော်။ကျွန်တော်တို့ဒီတာမန်ယောက်ျားရဲ့အတွက်လည်းလိုပါတယ်လို့။ဖျားလောင်းအတွက်တောင်လိုရဲဆိုတော့ตามันယောက်ျားတွေတော့ပို့လို့တယ်ဗောဟုတ်ပါပြီဆက်ဆက်တော့ဘလောက်ထိလို့ပြီးတော့ဘလို့လိုအပ်တယ်ဆိုတဲ့ဘိုင်းလို့လဲရှင်းပြပေးပါဦးလောကမှာယောက်ျားမရှိတဲ့မိမမတင့်တယ်ဗောနော်ဆိုလို့ရှိရဲကျေးဇူးတင်ပါတယ်ဒီလေးဖြည့်ရမ်းကောင်းပါတယ်ကျေးဇူးတင်ပါတယ်ကိုကဲဖြည့်ဆိုသွားတဲ့အပိုင်းကဏ္ဍတစ်ခုချင်းစီဟာဆိုလို့ရှိရင်လဲအရန်ကိုကောင်းမွန်ပါတယ်အခုလက်ထဲမှာစတစ်ကာရတဲ့သူတိုင်းဟာကျွန်တော်တို့ဒီဘက်ပုတ်ပါ 1 2 3 4 5 6တတ်မှတ်ထားတဲ့နေရာမှာတွားပြီးတော့မဲမြောင်စနစ်တကျစတစ်ကာများကိုကတ်လိုက်ပါတယ်လို့ကျွန်တော်ပြောကြလို့ပါခင်ဗျာစကတ်လို့ရပါပြီခင်ဗျာကိုဘလတ်စ
င်းတယ်ဗျာခင်ဗျာအခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီစီစဉ်မှာကျွန်တော်တို့ကျင်းပခဲ့ရမှာပြိုင်ပွဲဝင်အမျိုးသား6ဦးပါဝင်ခဲ့ပါတယ်အားလုံးပါဆိုလို့ရှိရင်တို့ရဲ့ရှင်ပြိုင်မှုနဲ့အတူအကောင်းဆုံးရှင်ပြိုင်သွားတာပဲခင်ဗျာ1 2 3 4 5 6 customer များစိတ်ကြိုက်ရွေးချယ်ကြတာတော့အပြည့်ပေါ်နေပြီခင်ဗျာဒါပဲဘယ်သူတွေဘယ်လောက်ရတယ်တင်းတင်းချာချာသတ်သားကြည့်ပါမယ်ဒါတော့ခါနံပါတ်1ညီငယ်ပါ